ဒီနေ့ဒီနေ့ဆက်ရှင်ပေါ်ဆက်စပ်ကြီးကစစ်ကိုပြည်ကမှာရောက်ရှိနေတယ်။မြန်မာများကိုမိမောစကားပြောကြားပြီးမှာဖြစ်ပါတယ်။ကျွန်တော်ဆင်းရဲမှုကြီးကပြောကြားပါရစေ။ ကျွန်တော်ဦးဆုံးနေတယ်ဒီမှာမရှိတဲ့စင်ကာပူရောက်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေကိုကျွန်တော်တရားနေပြီးတော့နည်းနည်းလေးခွန်ဆက်စကားပြောချင်ပါတယ်။ကျွန်မစင်ကာပူနိုင်ငံကိုရောက်လာတဲ့ခါကျတော့ချန်ကီလီမြန်ဝင်းအပြင်ဘက်မှာစောင့်နေတဲ့ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတချို့တွေ့ခဲ့ပါတယ်။ဒါပေမဲ့အစီအစဉ်ရပါတော့ကျွန်မကမရပ်ရပ်ပြီးတော့မနှုတ်ဆက်နိုင်တဲ့အတွက်
အဲ့ဒါကျေးဇူးတင်ပါတယ်ကျမဒီအလားမှာလည်းစန်ဒိုးဆန်မရောက်ခင်မှာလမ်းမေးမှာကျမတို့ကမာရီဟိုနှုတ်ဆက်နေတယ်ဗမာမျိုးသားတွေကျမတွေ့ခဲ့ပါတယ်အဲ့တော့ကျမလည်းဟိုကားရရပဲလက်ပြလိုက်ရတယ်ရပ်ပြီးတော့မနှုတ်ဆက်နိုင်တဲ့အတွက်စိတ်မကောင်းဘူးဒါပေမဲ့သူတို့လည်းအလုပ်သွားမယ်တဲ့ဒီမှာကြည့်ရတာတော့နှုတ်ဆက်နေကြည့်ရတာအလုပ်သွားမယ်ပုံစံရှိပါတယ်အဲ့တော့ဟိုလမ်းမှာကျပ
ကိုပေါက်ခွာလာတဲ့နိုင်ငံရဲ့ဂုဏ်သိက္ခာဟာကိုယ့်အတွက်အများကြီးအရေးကြီးပါတယ်။
ကျမတို့မြန်မာနိုင်ငံကထွက်လာတဲ့လူတွေအားလုံးသိကြပါပါကိုယ့်နိုင်ငံကိုထွက်လာတဲ့နိုင်ငံကိုကြည့်ပြီးတော့ကိုယ့်ကိုတခြားမြန်မာနိုင်ငံကပုံကိုယ်တွေကမြင်တာတောင်းပန်ထားတာကြောင့်မတူဘူးဆိုတာတွေ့ကြမှာဖြစ်ပါတယ်မြန်မာနိုင်ငံကလာတယ်အဲ့ဒီနိုင်ငံကထွက်လာတယ်ဆိုလို့ရှိရင်အများလေးစားစေချင်တယ်တောင်းပန်ထားစေချင်တယ်ဒါဟာတောင်းပန်ရှိတဲ့လူမျိုးတစ်မျိုးဖြစ်တယ်ဆိုတာဒီမှာပြုစီချင်။ကျမတို့ငယ်ငယ်တုန်းကဒီအတိုင်းပါပဲ။ကျမတို့ကကောင်းကောင်းနဲ့မျိုးဆက်မှကြီးလာတယ်လို့ပြောလို့လည်းရပါတယ်။လွတ်လပ်ရေးရာသာစအချိန်မှကျမတို့ကကြီးလာတယ်။ကျမလွတ်လပ်ရေးရတဲ့အချိန်မှဆိုကျမလက်သုံးနှစ်ရှိတယ်။အဲတော့ကျမတို့မျိုးဆက်တွေကလွတ်လပ်ရေးရာသာစမှကြီးပြင်းလာတဲ့မျိုးဆက်တွေဖြစ်တယ်။အဲ့ဒီတော့ပထမအဦးဆုံးအဖြစ်ကျမတို့မှာယုံကြည်မှုရှိငယ်ငယ်တုန်းကကျမတို့တွေကကိုယ်လွတ်လပ်ရေးကိုရအောင်လို့လုံးနိုင်ခဲ့တဲ့လူမျိုးတွေဆိုတဲ့ယုံကြည်မှုကရှိတယ်။အဲ့ဒါကိုအပြင်မှာလည်းကျမတို့နိုင်ငံမှာအဲ့ဒီတုန်းကဆိုလို့ရှိရင်အာရှမှာအင်တာမအားလုံးကနေလေးစားပြီးတော့ထွန်းထွန်းတောက်တိုးတက်နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်။အဲ့တော့အဲ့ဒီယုံကြည်မှုလက်ရှိတယ်ကျမတို့ဟာပညာရေးစနစ်ကလည်းကောင်းတယ်။ပညာရေးစနစ်ကကောင်းတဲ့အခါကျတော့ကျမတို့နိုင်ငံကထွက်သွားတဲ့လူငယ်တွေဆိုတာဟာအဲ့ဒီတုန်းကဆိုလို့ရှိရင်ပညာတော်သင်အတွက်ပေါ့နော်ဘဘချာနိုင်ငံနောက်နိုင်ငံတွေမှာသွားပြီးတော့ဘွဲ့လိုတင်တာတက်တဲ့လူငယ်တွေတောင်မဟုတ်တက်ကလို့ဘွဲ့ရတင်တာတက်တဲ့လူငယ်တွေဟာဘယ်သူနဲ့မဆိုရှင်နိုင်နေဆိုတော့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်အဝရှိရှင်လဲရှင်နိုင်ခဲ့ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့ပညာရေးအခြေခံကသိကောင်းတဲ့အခါကျတော့ဘယ်နိုင်ငံသွားသွားဘယ်လူနဲ့မဆိုရှင်နိုင်တဲ့အနေအထားမှာရှိအဲ့လိုယုံကြည်မှုပြည့်ဝနေဟိုကျမတို့ကြီးမြတ်လာခဲ့လို့ကျမတို့ကိုယ်လည်းကဘာနေပြီးတော့လေးစားကြဗမာတွေဆိုလို့ရှိရင်လေးစားတယ်မြန်မာနိုင်ငံကလာတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ပညာပြည့်စုံတဲ့အရေးချင်းရှိတယ်အလုပ်ရေးကောင်းရင်ရှိတယ်ဆိုပြီးတော့လေးစားကြတယ်တံပိုးထားကြတယ်အခုနောက်ပိုင်းမှာကျမခီးသွားတဲ့အခါမှာတချို့နိုင်ငံတွေမှာဆိုလို့ရှိရင်ကျမတို့နိုင်ငံကလာတဲ့အလုပ်လုပ်ဖို့လာတဲ့အထူးဖြစ်ပေါ့နော်အလုပ်လုပ်ဖို့လာတဲ့ပုဂ္ဂိုလ်တွေကပြောလာဆိုရင်ဗမာဆိုရင်နေကျင်တယ်အထင်သေးကျင်တယ်ဆိုပြီးတော့အဲ့လိုပြောလာရင်ကျမကြားအဲ့ကြားတဲ့အခါကျတော့ဒီမှာစိတ်မကောင်းဘူးပေါ့နော်ဒါပေမဲ့လေဒီဟာကမပြုတ်ပြတ်နိုင်တဲ့ကိစ္စမဟုတ်ပါဘူးကဘာကြီးဆိုတာတစ်ချိန်လုံးပဲပြောင်းလဲနေတာတံပိုးထားရည်ဆိုတာလေတစ်ချိန်လုံးပဲပြောင်းလဲနေတယ်ကိုယ့်ကိုတံပိုးထားအောင်လို့ဆိုကိုကိုတိုင်ရလည်းလုပ်ယူပါတယ်ကိုနိုင်ငံကိုကြီးပဲအပြစ်ချက်ကိုဖို့လို့မရဘူးငါတို့နိုင်ငံကမျက်နှာငယ်လို့ငါတို့မျက်နှာငယ်တယ်ဆိုတဲ့စိတ်ထားမဲ့အစားငါတို့နိုင်ငံမျက်နှာမငယ်အောင်လို့ငါတို့လုပ်မယ်ဆိုတဲ့စိတ်ဓာတ်တွေတော့ဒီလိုလုပ်ဖို့ကျမတို့ဟာအခွင့်အလမ်းတွေစပြီးတော့ရလာပြည်စုံတဲ့အခွင့်အလမ်းတွေလည်းမဟုတ်သေးပါဘူးဒါပေမဲ့စပြီးတော့ရလာအဲ့တော့ကျမတို့တယောက်ချင်းတယောက်ချင်းဟာဘယ်လောက်ထိပေးမလဲဘယ်လောက်ထိကျမတို့နိုင်ငံအတွက်ပေးဆောင်မလဲဆိုတော့ခုမှကိုဆုံးဖြတ်မှာဖြစ်ပါတယ်ဒါမျိုးဆိုတာအတင်းရပါဘူးမေတ္တာစေတနာစေနာဆိုတော့အတင်းရှိရမယ်လို့ပြောလို့မရဘူးအတွင်းကပွားမှရဘယ်လိုလဲအယောင်ဆောင်လို့တော့ရတော့ပေါ့နော်ဒါပေမဲ့ရောင်ဆောင်တာနဲ့ဒီလေးစက်မှာရှိတာနဲ့မတူဘူးဆိုတာကိုလည်းဒီတော့ဒီတိုင်းဟာကိုပိုင်နဲ့စိတ်ကိုရှိတယ်ကိုစိတ်ကိုကိုပိုင်ပါတယ်ဘယ်သူမှမဒီစိတ်ဟာဒီလိုနေရမယ်ခုလိုနေရမယ်လို့ပြောပိုင်လို့မရှိပါဘူး။ဒါပေမဲ့ကိုကဘယ်လိုတံပိုးထားတွေကိုကန့်ဆွဲထားမလဲဆိုတာကိုဟာကိုဆုံးဖြတ်။ကျောင်းဆွဆွကကျမလူငယ်တွေနဲ့ကျောင်းသားတွေနဲ့တွေ့တဲ့တွေ့တဲ့ခါကျတော့ကျမဒီကိစ္စပြောပါတယ်။ကိုဟာကိုဆုံးဖြတ်။ဘဝဆိုတာဘာအတွက်လဲ။ကိုဘဝဆိုတာဘာအတွက်လဲ။ကိုဒီလောကကြီးကိုရောက်လာတာဘာအတွက်လဲဆိုတာကိုဟာကိုဆုံးဖြတ်ရမယ်ကိစ္စပဲ။တခြားလူတွေပြောလို့လည်းမရဘူး။တခြားလူတွေလုတ်ပေးလို့လည်းမရကိုယ့်ဘာကိုဆုံးဖြတ်အဲ့တော့နောက်ဆုံးကြတော့ကျမတို့ဒီလောကကြီးထဲရောက်လာတာဟာယူဖို့တက်တက်လားပေးဖို့လားအပေးယူမျှဖို့လားဆိုတာအဲ့ဒါကိုဆုံးဖြတ်မှာဖြစ်ပါတယ်ကျမတို့ကလူသားတွေဆိုတော့အများသဖြင့်ပေးဖို့တက်တက်ဆိုတာအဲ့ဒီလိုလုပ်နိုင်တဲ့လူကတော့လူငယ်စုပါပဲအပေးအယူမျှတယ်ဆိုတာဟာကောင်းပါလေမျှမျှကြတာကိုယ်ကလည်းပေးမယ်ကိုယ်လည်းယူမယ်ကိုယ်လည်းရယူခြင်းတယ်ဆိုတော့ဒါလည်းအင်တာမတဘာဝကြပါတယ်ဒါဟာလူသားတွေဆိုတာဒီလိုပဲရှိရပါမယ်အဲ့တော့ကျမတို့အနေနဲ့ပေးပဲပေးပါလို့တောင်းဆိုပိုင်ခွင့်မရှိပါဘူး
ဒါမဲ့အပေးလို့ဆိုတာမြတ်ကိုကပို့ပြီးတော့ရချင်တယ်ဆိုရင်စိတ်ဓာတ်ကဆိုရင်တော့ကို့အတွက်လည်းမကောင်းဘူးကို့ပဝေးခြင်းအတွက်လည်းမကောင်းဘူးလို့ကျွန်မထင်တယ်ကိုကကိုယူသလောက်တော့ပေးမယ်ဆိုတဲ့မာနလေးတော့အလုံးမှရှိစေချင်တယ်ဒါလို့ရှိတယ်ဘုရားဆိုတာဒါပဲအနည်းဆုံးတော့ကိုယူသလောက်ပြန်ပေးရမယ်ကိုယူလာတဲ့နည်းနည်းပို့ပြီးပြန်ပေးနိုင်တော့ပို့ပြီးတော့တောင်းဖို့ရှိပါလေ။အခုကျွန်တော်ကမာရီလာသူကမှဉာဏ်ဉာဏ်ကြီးပြောင်းလဲနေတယ်။ဒါကအခုနိုင်ငံခြားကိုသွားတဲ့ခါကျလို့ရှိရင်သူကမှတုတ်တက်တဲ့ချမ်းသာတဲ့နိုင်ငံတွေကျွန်မကြည့်တယ်။ကြည့်ပြီးတော့ကျွန်မစိတ်ထဲမှာဘယ်လိုခံစားချက်ရှိလဲဆိုတော့ကိုယ့်ကိုယ်ပြန်ပြီးတော့သုံးသပ်တာပေါ့။ဒီလိုချမ်းသာတဲ့ချမ်းသာမှုတွေယူပိုင်ဆိုင်ရာချမ်းသာမှုတွေကိုအားကြသလားမမောသလားကျမတို့အဲ့ဒီလိုနေရာမှာနေရရင်ကောင်းမလားဆိုတဲ့စိတ်တွေဖြစ်သလားဆိုတော့ဟိုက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 ျမသုံးသပ်နေပါလေအထူးသဖြင့်ပေါ့နော်ကျမဟဝိုင်းသွားတော့တည်တည်ဆဲဆဲစဉ်းစားနေဘာဖြစ်လို့လဲဆိုတော့ဟဝိုင်းကအင်တာမလှပါတယ်ဒီပထဝီအဖြစ်နဲ့အင်တာမလှပါတယ်နောက်ပြီးတော့လူမှုအတိုင်းဝိုင်းအဖြစ်နဲ့အင်တာမစိတ်ချမ်းသာစရာကောင်းတယ်ကျမရောက်ဖူးတဲ့နိုင်ငံလေးအဲသူကနိုင်ငံရင်းတော့မဟုတ်ဘူးပေါ့နော်အမေရိကန်ပြည်ထောင်စုရဲ့တစ်စိတ်တစ်ပိုင်းဒါပေမဲ့လည်းဒီမှာရောက်ဖို့တဲ့နေရာတွေတဲမှာဆိုလို့ရှိရင်အဲဒီလူမျိုးအချင်းချင်းခြားနားမှုမထားတာတယောက်ပေါ်တယောက်စာနာတာချစ်ခင်တာဖော်ရွေတာအဲ့ဒါတွေကတော့အင်တာမများပါတယ်ဟိုဘက်မှာနောက်ပြီးတော့ပထဝီအဖြစ်နဲ့အင်တာမလှပါတယ်ချမ်းနဲ့ချမ်းသာကြတယ်အခုစင်ကာပူဆိုလို့ရှိရင်လည်းကျမတို့အရှိတိုင်းမှာချမ်းသာတဲ့တိုးတက်တဲ့တန်ဆင်းတဲ့ပေါ့နော်အဲ့ဒါတွေရှိတယ်ဒါပေမဲ့ကျမစင်စားလေဟိုဘက်ကဒီဟိုဘက်ကမ်းခြေကပေါ့နော်ထိုင်ပြီးတော့ဒီ Pacific သမုဒ္ဒရာအရင်ကြီးလိုက်တဲ့ခါကျတော့ကျမဒီလိုနေရာမျိုးမှာနေချင်သလားဒီလိုနေရာမျိုးမှာနေလို့ရှိရင်စိတ်ချမ်းသာမလားဆိုပြီးတော့စဉ်းစားကြည့်တော့အမှားပြောရင်ကျမစိတ်ချမ်းသာမှာပေါ့ဘာဖြစ်လို့လဲဆိုတော့ကျမဒီကတော့မြန်မာနိုင်ငံမှာတူတူပဲပြည်သူတွေနဲ့တူတူလှုပ်ရှားရတာယုံကြရတာတူတူဆင်းရဲမယ်ဆိုရင်တူတူဆင်းရဲတာပို့ပြီးတော့ကျေနပ်မှုရှိတယ်လို့ဒီစရာဆင်းရဲတာကိုကျေနပ်ထားပါဘူးဘယ်လို့မှဆင်းရဲတာကိုကျေနပ်စရာမလိုဘူးဒါပေမဲ့တူတူဒီဆင်းရဲတဲ့အခြေအနေကနေပြီးတော့ဖောက်ထွက်အောင်လို့လုပ်မယ်လုပ်နိုင်တယ်လုပ်လဲလုပ်ချင်တယ်ဆိုတော့အဲ့ဒီစိတ်ဓာတ်ကြောင့်မလို့ကျမပို့ပြီးတော့အဆင်ပြေတဲ့နေရာပို့ပြီးတော့ချမ်းသာတဲ့နေရာပို့ပြီးတော့တက်တာတဲ့နေရာမှာနေခြင်းနဲ့စိတ်မရှိတာပါဒါတော့ကျမဒီလိုပြောချင်တာကျမတို့နိုင်ငံခြားမှာရောက်နေတဲ့မြန်မာနိုင်ငံကလာပြန်ပြီးတော့လို့ရမယ်လို့ကျမမဆိုလိုပါဘူး။ဒါဟာလက်တွေလည်းမကြ။တကယ်တော့လည်းမလိုလားအပေါ့။တပ်နိုင်ကညာတော့ပြန်ပြီးတော့ကုညီစီခြင်းနဲ့။နောက်လူငယ်တွေကိုအထူးဖြင့်စဉ်းစားစီခြင်းနဲ့။ကိုဘဝကိုဘာအတွက်သုံးခြင်းနဲ့။အခုကျမတွေ့ရတဲ့လောက်တော့အခုကျမတို့အဲမြန်မာနိုင်ငံအပေါ်ဝင်ပေါ့နော်။တခြားစင်ကာပူလောက်မတိုးတက်တဲ့အရှေ့တိုင်းနိုင်ငံကဟိုလူငယ်တွေဆိုလို့ရှိရင်ဒီနိုင်ငံကိုလာချင်ကြတယ်။ဒီမှာတိုးတက်အောင်လုပ်ချင်ကြတယ်။ကျမမေးကြည့်တယ်ကံမှာတွေ့တဲ့အကြောင်းအကြောင်းသားတွေကိုဘာလို့အကြိုက်ဆုံးလဲဆိုဒီမှာသူရွေးချယ်ပိုင်ခွင့်နော်ဘဝအမကံကြရှိတယ်ရွေးချယ်ပိုင်ခွင့်နေများတယ်ဆိုတော့ရွေးချယ်ပိုင်ခွင့်နေများတယ်ဆိုတော့ကျမတို့ကြောက်ဘာဖြစ်လို့လဲဆိုတော့ကျမတို့ကဒီမိုကရေစီလိုချင်နေဆိုတာပါလေနောက်ဆုံးတော့ဒီမိုကရေစီဆိုတာရွေးချယ်ပိုင်ခွင့်ပဲကိုယ့်ရဲ့အစိုးရတစ်ခုကိုသာကိုရွေးချယ်ပိုင်ခွင့်ရှိတာမဟုတ်ဘူးဥပဒေဘောင်အတွင်းကတရားဥပဒေဘောင်အတွင်းကနေပြီးတော့ကိုဘဝကိုကိုဘယ်လိုကြောက်မလဲဆိုတာကိုရွေးချယ်ပိုင်ခွင့်များတာဟာဒီမိုကရေစီစနစ်ရဲ့ရလာတစ်ခုပါပိုင်ခွင့်ဆိုတာအင်တာမတ်လိုအပ်ပါတယ်အဲ့ဒီတော့ကိုကလည်းရွေးချယ်ရရွေးချယ်ပိုင်ခွင့်ဆိုတာဟာနိုင်ငံရေးစနစ်နဲ့အစိုးရအနေပေးထားတာမဟုတ်ဘူးကိုတိုင်ကလည်းကိုရဲ့ရွေးချယ်ပိုင်ခွင့်ကိုမှန်မှန်ကန်ကန်သုံးရမယ်နောက်ဆုံးတော့လူတိုင်းဟာကိုဘဝမှာရှောက်တဲ့လမ်းကြောင်းကိုကိုရွေးရတာတခြားလူရွေးပေးလို့တွန်းပို့လိုက်လို့ပါသွားတဲ့လူတွေလည်းရှိတာပေါ့ဒါမဲ့ဒါကတော့ဆက်တော့ကိုပေါ်မှာတည်တာပဲတခြားလူတွန်းပို့သလိုသွားမလားကိုဖတ်ကိုကိုရွေးချင်မလားအဲ့ဒါကတော့လူတိုင်းလူတိုင်းတယောက်ချင်းတယောက်ချင်းဆုံးဖြတ်တာပါဒီတော့ဘဝအမကန်ချက်ဘဝအမကန်ချက်ကြောင့်လည်းကလေးတွေကပြောရတာလေဒါလည်းဒီမှာနားလည်ပါလေဘဝအမကန်ချက်ဆိုတာတော့လူတိုင်းလူတိုင်းမှာအခြေခံအဖြစ်မှရှိလို့ရှိရင်ကောင်းတယ်ဒါနဲ့တခါတလေကြားလို့ရှိလို့ရှိရင
ဘဝအမခံချက်လိုချင်တာနဲ့ဘဝအမခံချက်ရှိအောင်လို့လုပ်ပေးဖို့ကအရေးကြီးတယ်လို့ကျွန်မပြောပြရစီကျွန်တော်တို့သုံးချက်ပေါ့နော်ဒီမိုကရေစီရအောင်လို့လှုပ်ရှားခဲ့တယ်ဆိုရဲအစုအဖွဲ့တွေရဲ့ဥတည်ချက်ကဒါပါပဲကျွန်မတို့ရဲ့တိုင်းပြည်ပြည်သားတွေကိုအခြေခံဘဝအမခံချက်ပေးခြင်းခြေကဘဝအမခံချက်ဆိုတော့ဘာလဲဆိုတော့တရားရဲ့ဥပဒေဒီအောက်မှာအေးအေးချမ်းချမ်းလုံလုံခြုံခြုံနေတိုင်းပိုင်ခွင့်နောက်စောစောကပြောသလိုကိုဘဝမှာကိုမှာရတဲ့ရလိုက်တဲ့ရွေးချယ်မှုတွေရပိုင်ခွင့်အဲ့ဒီအမခံချက်တွေဆိုတာနိုင်ငံရေးစနစ်အစိုးရစနစ်ကပြည်သူပြည်သားတွေကိုပေးရမှာဖြစ်တယ်အမခံပေးရမှာဖြစ်တယ်ဒါပေမဲ့ဒီလိုဖြစ်ဖို့ဆိုတော့အားလုံးကဝိုင်းပြီးတော့လုပ်ဖို့လိုတယ်နိုင်ငံရေးအဖွဲ့အစည်းတခုတည်းရလဲလုပ်လို့မရဘူးအပုပ်ကိုတယောက်ထဲရတော့ဝေးသေးပါတယ်အဲ့တော့အားလုံးကဝိုင်းပြီးတော့လုပ်ဖို့လိုတယ်လူတိုင်းလူတိုင်းဟာကိုတတ်နိုင်သမျှလုပ်ပေးဖို့လိုတယ်ဒီတော့တချို့ကမေးမယ်ကျွန်မတို့နိုင်ငံသူနိုင်ငံသားတွေကဘယ်လောက်ချီလုပ်ပေးလဲဆိုတော့မထင်မှတ်ဖက်နဲ့လုပ်ပေးတာတွေအများကြီးရှိပါတယ်ကျွန်မတို့ဥပမာပြဆိုလို့ရှိရင်ဒီနေမျိုးသွားပြီးတော့ကျွန်တော်ရေးဒီနေ့ကကြပြရေတောင်ပွဲအတွက် COE ဆင်းတဲ့အခါအဲ့ဒီမတိုင်မီရလဲဒီလိုပဲပေါ့နော်ကျမတို့ရဲ့အဖွဲ့ချုပ်ကအလုပ်တွေနဲ့ပတ်သက်လို့နေဦးဆင်းပြီးတော့ပြည်သူတွေကြားထဲမှာသွားတဲ့အခါကြလို့ရှိရင်အားပေးမှုကဘာမှမလုပ်ပေးနိုင်ပေမဲ့လည်းအားပေးတဲ့အနောက်မှာရှိတဲ့ဝိညာဉ်မဲဆိုတဲ့အဲ့ဒီစိတ်ဓာတ်ကိုဟာကျမတို့အတွက်အများကြီးအထောက်အကူဖြစ်ပါတယ်အဲ့တော့လူတိုင်းလူတိုင်းမလုပ်ပေးနိုင်လို့ဆိုတာရှိပါတယ်အနည်းလေးတော့လုပ်ပေးနိုင်ပါကိုယ်ဘရလုံနိုင်တဲ့လူကကိုဘရလုံပါကိုမှာရှိတဲ့အားကိုကိုဘရအများအတွက်သုံးစေခြင်းနဲ့သုံးရမယ်ဆိုတာဟာအမိတ်နဲ့လုပ်ယူလို့မရပါဘူးစိတ်ထဲကပါမှဖြစ်တာပါဘူးဒီမှာဆိုလို့ရှိရင်ကျမတို့မြန်မာနိုင်ငံကနေပြီးတော့ဆရာဝန်ကြီးတွေဆရာဝန်ဆရာမတွေအများကြီးရောက်နေတယ်ဆိုတာကျမသိပါတယ်အဲ့တော့ဒီလိုလူနာတယောက်ကိုကုသလို့ပေါ့လူနာတယောက်ကိုကုတယ်ဆိုတာဟာဆေးပညာတစ်ခုနဲ့မလုံတော့ဘူးစေနာပါမယ်ဂယုနာပါမယ်အလုံးစေကုခံပြုတဲ့လူတိုင်းအလုံးသိကြပါပါဆရာဝန်ကြီးကစေပညာတော်တာဘလောက်တော်ဂယုနာမပါလို့ရှိလို့ရှိရင်စေနာမပါလို့ရှိလို့ရှိရင်လူနာရဲ့ခံစားချက်ကမတူဘူးဆိုတာတော့အလုံးသိကြပါဖြစ်ပါတယ်ဒီလိုပါပဲကျောင်းတန်းကတော့ဒီလိုရဲ့ဆိုလို့ရှိရင်ကျောင်းတန်းကတခုရဲ့မလုံတော့ပါစေနာရှိရမေတ္တာရှိရကိုယ်နိုင်ငံကိုတုတ်တက်စီခြင်းနဲ့စေနာမေတ္တာရှိရမယ်။ကိုယ်နိုင်ငံသူနိုင်ငံသားတွေအပေါ်မှာစာနာတဲ့စိတ်မေတ္တာရှိစိတ်ရှိကိုရှိရမယ်။အဲ့ဒီစိတ်တွေရှိလို့ရှိလို့ရှိရင်ကျမတို့နိုင်ငံကိုတကယ်တုတ်တက်အောင်လုပ်ပေးနိုင်မှာမဟုတ်ပါဘူး။အဲ့တော့ကျမတို့နိုင်ငံအခုဆိုရင်ဆင်းရဲတယ်ပေါ့။ဒီကျမတို့ရဲ့ဒေသမှာဆိုရင်အဆင်းရဲဆုံးနိုင်ငံတစ်ခုလို့ပြောရင်လည်းမမှားပါဘူး။တစ်ချိန်တစ်ခါလုံးကရှာရှာတောက်ဆိုပေမဲ့ဒါအနည်းစားသဘောတရားရပါဘူး။
ကိုပိုင်လူချင်းတဲ့အထက်ကတချို့ဟာတွေဒစိတ်တပိုင်းဆုံးလွတ်တဲ့နည်းဆုံးလွတ်အောင်ပါဆုံးလွတ်ဖို့လူရင်းနဲ့ဆုံးလွတ်အောင်ပါဒါပေမဲ့လူလူချင်းချင်းဆုံးလွတ်အောင်ဒါပြီးတော့ငါဆုံးလွတ်ပါတယ်ဆိုပြီးတော့ကြွားဖို့လည်းမဟုတ်ဘူးဒါတကယ်ဆုံးလွတ်ပါဟုတ်လေဆုံးလွတ်အနေနဲ့ခံရတယ်ဆိုပုံပုံကိုပြောတဲ့လူတွေကိုခတ်ကြောက်ကြောက်ပဲကျမတို့ဒီလိုဒီလိုတွေကဒီလိုကျမတို့